မင်္ဂလာဒေနာကိမှာအလေးထားအပ်သောအေးသေးသောကြီးများဘင်္ဂလားဒေ့ရှ်အစိုးရကိုယ်စားလှယ်များနိုင်ငံတကာအသံဝင်မှအေးသေးတော်များနော်ကျွန်တော်တို့ရဟန်းဂျာလူထုအပွေးဝင်များအားလုံးကိုအစ္စလာမ်အလိုင်ကွမ်မင်္ဂလာရှိပါစေလေးစားစွာပေါင်းကြိုးဆွဲအပ်ပါသည်ကျမနာမည်ကစကြည်တာပပသည်ယနေ့မြန်မာနိုင်ငံလွယ်လရင်းနှင့်အကသမယတွင်ဒုက္ခတဲ့စကန်အတွင်းမှရဟန်းဂျာမျိုးသမီးတို့ယူစီယာ၏အမျိုးသမီးဥက္ကဋ္ဌတို့အပိုင်စကားပြောခွင့်ရရှိခြင်းကိုအလဲပေါ်ဂုဏ်ယူဝတ်မောက်ပါသည်ပထမဦးစွာအတင်းအကျပ်ချွေးပြောင်းခံခဲရသောရဟန်းဂျာလူမျိုးခမန်းအားပေါင်းတတဲခွဲကန်အတွက်အသားကဲကိုလူရာနေရာများပဲ့အခဲ့သောဘင်္ဂလားဒေ့ရှ်အစိုးရနော်ပေသူလူထုအားလုံးကိုကျမ၏နှလုံးသားအောက်မှအထူးကျေးဇူးတင်ကြောင်းလဲနှံစွာပြောကြားလိုပါသည်ဒီနေ့လွယ်လေးနေ့မှာဝါဟန်ဂျာအမျိုးသမီးတို့အနေနဲ့လေဒုက္ခသည်စခန်းမှာအမျိုးသမီးကောင်းဆောင်တို့အနေနဲ့လေကျမ၏ဝါဟန်နှလုံးသားတွေကနေစကားပြောလိုပါသည်ကျမတို့အတွက်လွယ်လေးဆိုတာစကားလုံးတစ်လုံးတော့မဟုတ်တမိုင်းဝင်ရာဇဝတ်တစ်ခုသာမဟုတ်ပါဘူးဒါဟာကျမတို့ကလေးအိမ်မတွေအမျိုးသမီးမျော်လင့်ရှားတွေဂုဏ်သိက္ခာကြီးစွာနေတိုင်လို့တဲ့ရိုးရှင်းတဲ့ဆန္ဒတွေကိုကိုစားပူတာဖြစ်ပါတယ်မြန်မာနိုင်ငံလွယ်လေးရဲ့မရရှိမိကလေးကလွယ်လေးရဲ့ရရှိနိုင်ရဲ့အတွက်ဘုံချိုးအောင်ဆန်းဦးရာစေတော့အပါဝံအာဇာနည်ကောင်းဆောင်များစွာနော်အပိုင်းမဲ့ပေသူအများပိုင်းအသားများကိုဆွဲလဲခဲ့ရပါသည်တော်ကိုလေးစေချိတ်ခုနိုင်ဇန်နဝါရီလ4ရက်နေ့တွင်မြန်မာနိုင်ငံလွယ်လေးရဲ့ရရှိခဲ့ကောင်းမှာသမိုင်းဝါအခါသမယကြီးတရေပပသည်အေဒီယာရှိကာလာတွင်ကျွန်တော်တို့ဝါကြလူထုသည်လေနိုင်ငံသားအပိုင်းအတိအမဲပူးခဲ့ရပြီးအကွာရဲများဂုဏ်သိက္ခာများရှိခဲ့ပူပါသည်ကျွန်တော်တို့ဘိုးဘွားစင်စားများသည်မိမိတို့ဇာတိမေတွင်ငင်းချမ်းစွာနေထိုင်ခဲ့ကြပါသည်သို့သောတော်ကိုကောင်းစင်နိုင်ကူနိုင်စိုက်တဲ့အာနာသိမ့်မှုမှစားရကျွန်တော်တို့၏အခွင့်အရေးများကိုတပေးပေးယုံသိသွားခဲ့ပါသည်နိုင်ငံသားပိတ်ခွင်လဲလဲစွာသွားလာခြင်းပညာရေးရှမ်းမရဲ့အခွင့်အရေးများကိုတပေးပေးဆုံးကျိုးလာရပါသည်နောက်ဆုံးတွင်ကျွန်တော်တို့သည်မိမိတို့၏ဇာတိမေမှာအတင်းကျပ်ထွက်ကြရပြီးယနေ့ဒုက္ခတွေဘဝတို့ကျုံထွေးနေရပါသည်ဒီအကနဲ့ဟာအလဲဝေးနေစရာွေကောင်းပြီးနာရှိစရာအတွေ့အချုံတရေပြပါသည်ကျွန်တော်တို့ဝါကြလူထုသည်နေပေါင်းများစွာနေရဆွဲကွာမှုကြောင်းရဲမှုစိုးကျုံမှုများကိုစတိုက်ရှုံထွေးလာခဲ့ရပါသည်ဒါပေမဲ့ကျွန်တော်တို့သည်အကျိုးတရားနေတာမနေထိုင်ပါလူမွားတိုင်ဝဲတရေသည်လဲလဲရတော့တိုက်ပွဲဝင်ရတော့လာနာမမစားတင်ပါဒါဟာတတိစေလုံးဤရဲ့မူမြလောင်းချကနေစားတင်တာဖြစ်ပါတယ်အတူတပင်ဝါကြအမျိုးသမီးများသည်နာချောမှုများကြတင်မှပြီးမိသားစုများကိုကာခွေတောက်ပန်ပြီးကလေးများကိုပညာပေးကအသားဝတ်ကိုဆလာတင်ထင်ကြပါသည်အမျိုးသမီးကောင်းဆောင်မှုဆိုတာအာနာရှိကောမဟုတ်ပါဘူးချိုးပေးနေရင်တော့မြောင်လန်းချကိုမလဲချနိုင်ခင်ဖြစ်ပါသည်ဒုက္ခတဲ့စကဲအတွင်